今天啊，这老人家，你给讲不讲？ကျွန်တော်တို့အိန္ဒိယမြောက်ပိုင်းကဆင်မလာမနာလီနဲ့ပန်ဂျက်ပြည်နယ်တွေကိုခီးနေကြတာဆင်မလာမြို့လေးမှာတ냐အိတ်ဆက်ပြီးတော့နေမမတက်ခင်မနာလီမြို့ဘက်ကိုခီးဆက်ထွက်ခဲ့ကြပါတယ်ကျွန်တော်တို့ရဲ့ဒီအိန္ဒိယမြောက်ပိုင်းခီးစဉ်ကို Eastern Shining Star ESS Travels and Tours အစီအစဉ်နဲ့တွားခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာရေခဲတောင်တွေစီကိုလေယာဉ်တွေအဆင့်ဆင့်စီးစရာမလိုပဲကားလေးစီးရုံနဲ့ရောက်နိုင်တဲ့ဒီခီးကိုရင်ခုန်စိတ်လှုပ်ရှားစွာနဲ့လာခဲ့ကြတာပါခီးစင်မာကကားနဲ့သွားရတာများတာမို့လို့အကုန်ကြတော့တက်တာပဲမဲ့ကားစီချိန်ကတော့အတော်များတယ်လို့ဆိုနိုင်ပါတယ那個來了呀,我不高的。不會不會你。你哦。OK, to me some. 你咋吧呗。你感覺是那個高高嘛的啦。你呢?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 高的。你呢?你把我把的。我把你包。應的。ကိုရေဘွားအဲ့လိုဖြစ်သွားတယ်။အမ်ဘော့ဘော့တိုင်လက်ကိုအပြေထုတ်ပေးတာဟုတ်တယ်။တဘနေ့နေ့ထမင်းစားတစ်ထောင်နားချိန်မှာတော့ကျွန်တော်တို့ဟာမြန်မာစားစာတွေတောင်းတလာတာမို့လို့ပါလာတဲ့အသင့်စားမြန်မာစားတောက်တွေကိုထုတ်စားခဲ့ကြရတယ်အမှတ်တရပါပဲ။အဲဇလုံကြီးတွေပါပါသေးတာ။နားပါလေ through မြို့ရဲ့အင်းအားကံပါဝိညာဉ်ကိုရောက်ဒီလေးပြဘယ်တော့ကြံသေးလဲကောင်းမောင်းကြ3နိုင်တော့ကြောင်းမဖြစ်နော်ကျွန်တော်ကျန်တယ်ဒီနေ့ကညနေကမှလာတော့ဘယ်ရောက်လဲအဲ့လိုနောက်တော့တော့မရှိရှုရင်းရဲ့ဆွဲဆောင်မှုကြောင့်ပြင်းစရာမဖြစ်ရဘူးလို့လည်းပြောနိုင်ပြန်ပါတယ်တောင်ကျုံလေးတွေဖြတ်သွားတာမို့လို့တခါတည်းရန်ကမ်းမပြူကျနေတာမျိုးကြုံရတဲ့အခါအသေးရစရာတော့ဖြစ်ရပါတယ်။ဟိုလေးကလမ်းနဲ့ကက်နေလားအသေးရစရာလေး။ဆင်မလာကနေမနာလီမြို့ကိုသွားတဲ့လမ်းတစ်လျှောက်မှာမတူညီတဲ့လူနေထိုင်မှုပုံစံတွေနဲ့မြို့တစ်မြို့ကနေတစ်မြို့ကိုဖြတ်တန်းလေးလာခွင့်ရခဲ့ပါတယ်။ဒီတနေ့လုံးကတော့ကားစီးရချိန်ကြီးပဲဖြစ်ပြီးတော့ညနေနေအတော်ဆောင်းချိန်မှမနာလီမြို့လေးစီကိုရောက်လာပါတယ်။ကျွန်တော်တို့ကတော့ရေခဲတောင်တွေစမြင်ရပြီဆိုတာနဲ့စိတ်လှုပ်ရှားသွားကြပါတယ်။တွေ့ရလား။ရေခဲတောင်ပဲနော်အဲ့ဟိုအမဲမဲကြီးပဲတွေ့ရအောင်။ကြောက်တိုင်းလား။အော်ဟိုဘက်မှာဟိုဘက်မှာတွေ့တွေ့။ဟိုဘက်တွေ့မှာ။အဲမှာမြူလေးပါဟိုစိုင်းနေတွေ့လားအိမ်ဒီထဲမှာလေအိမ်သားလေးတွေထဲမှာ
နားလီမြို့လေးဟာမြချောင်းလေးတစ်ဖက်တစ်ချက်မှာအိမ်လှလှလေးတွေနဲ့တမျိုးတစ်ပါးသာချစ်စရာဖြစ်နေတဲ့မြို့လေးဖြစ်ပြီးတော့ညနေနေဆောင်တဲ့အချိန်ထိခီးသွွားဧည့်သည်တွေရဲ့လှုပ်ရှားမှုအမျိုးမျိုးမြင်တွေ့နေရစေဖြစ်ပါတယ်။ရည်စည်းတဲ့ဒီမြို့အတွင်းမှာ rafting လုပ်နေကြသူတွေရှိပါတယ်။တောင်ဘူးနဲ့ကွန်ကပတ်စကင်ရိုက်စင်တာထမင်းထမင်းမထည့်ရဘူးဆောင်းရပါဘူးဒီဆောင်းပါဆိုဟုတ်ဟီယူအာဟီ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 အိန္ဒိယဆိုရင်မစလာနဲ့လည်းတီးတာပေါ့။ဒါပေမဲ့လည်းစားပါတယ်။စိတ်ပါတယ်။ကားတဏီကုန်စီးလိုက်ရတာကြောင့်ဟိုတယ်ရောက်တာနဲ့ညစာစားတော့ပြီးစောစောပဲအိမ်ရဝင်ကြပါတယ်။မနေ့အရာနိုးမှတိလိုက်ရတာကကျွန်တော်တို့တဲခိုတဲ့ဟိုတယ်ပြီးမှမြစ်ကြီးရှိနေပြီးရေစည်းတန်တန်နဲ့စီးဆင်းနေတာကိုတွေ့ရပါတယ်။ကျွန်တော်အခန်းဝရန္ဒာကနေရေခဲတောင်ထိပ်ဖြားတွေကိုလှမ်းမြင်နေရတာကလည်းတမျိုးစိတ်ကြည်နူရပါတယ်။ဒီနေ့ကကျွန်တော်တို့ကရေခဲတောင်တစ်ချောင်းအိုက်ကတော့ဆက်တော့အိုက်ကတော့ဆိုတော့ဒီနေ့ဒီကိတောင်မှာကျတော့ဒီကိတောင်မှာ ATPC ရတော့အများကြီးပဲ ATP အများကြီးလို့ကို drive နေလဲ drive လို့ရတယ်ကို drive နေတယ်ကျွန်တော်တို့ဒီနေ့ screen တဲ့တော်ပါရီတော့မကြောက် ATPC ရောတိတ်မကြောက်ပါမောခုံတိုင်းမှာသူဆိုတော့ဒီကောင်မှာနည်းနည်းပေါ့ပေါ့ပေါ့ရှိနေတာမျိုးလေးနဲ့ဘက်ကိုရတာမျိုးလေးပြောချင်တာဒီလိုတင်မှာလောလောဆယ်တော့ breakfast ပါ breakfast ပါအဆုံးမှာတော့ကျွန်တော်တို့ဒီကခုနကခွဲခွက်ကိုမှန်တာ30 85 85တော့ဖြစ်တယ်သူတို့နောက်ကြရတယ say yes or to set those ဟုတ်ကဲ့ထားရမှာလေးရမရှိသေးတာပေါ့ဒီမှာတညဖက်အိမ်နော်အဲမင်းရပါမှာအဲ့ဒါပန်ချက်မှာတညဒီလီမှာတညဟုတ်ပြီလေအဲ့ဒါကိုတောင်းညပဲရှိသေးနော်ပန်ချက်မှာနှစ်ညလေးမဟုတ်ပန်ချက်မရောက်ခင်မှာတခုမှာတခုအေးရသေးရမှာလားဟုတ်လားဟုတ်တယ်အဲ့ဒါပြီးတော့မှနောက်ပန်ချက်ရောက်မှာအာကားထဲမှာအေးနေတော့ဟုတ်တယ်အေးနေပါအေးတယ်ပြေထွားတော့အဲ့ဒီအေးကွယ်ဆန်တာခတ်We are in Manali, so this vehicle will not allow to go up. So we'll change vehicle, we are taking the two cars. ကျွန်တော်တို့အခုကားပြောင်းစီးရမှာပေါ့နော်ဆိုတော့အခုကဒီကနေကားအကြီးကနေကားအသေးလေးပြောင်းစီးကြမယ်ဆိုတော့အခုကကျွန်တော်တို့ဒီရောက်လာတယ်ရောက်လာပြီးတော့မှကားအသေးပြန်ပြောင်းစီးမယ်ပေါ့နော်ရေခဲတောင်တက်ဖို့အတွက်အဓိကဒီကားကြီးကျွန်တော်တို့တာလာကားကြီးနဲ့အဆင်မပြေဘူးဒီကနေကေဘယ်ကားတော့ရှိတယ်ကေဘယ်ကား short distance ဆိုတော့တော့အဲ့ကေဘယ်ကားထက်စားလို့ရှိရင်တော်တော်ကားသေးလေးနဲ့ရှိကြည့်လို့ရှိရင်ဒီရေခဲတောင်တစ်ခုလုံးရဲ့ဝင်းကျုံမြင်ရတာပေါ့နော်အဲ့လိုမျိုးဖြစ်တယ်ဘာလို့ဆင်တော့ဘာရှိရလဲဒါဘာကလွားလားဘာရှိရနော်ရာကုတ်ကထိုးရည်ရက်ရက်ဟုတ်တယ်ဟုတ်တယ်အဲ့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 စီးနော်စီးလို့ရတယ်အဲ့စီးနော်ဟိုက short စီးလို့ရရော short ရရတာဒါ balance မကောင်းဘူးရတာစကီးတော့အဆင်မပြေဘူးနောက်ကစီးတယ်ဟုတ်တယ် zip line ရှိရလေးဒီရတယ် zip line ဝင်ရတယ်အဲ့ကြောက်လို့အဲ့ကြောက်တယ်one activity river crossing river crossing no same that zip line တော့ကိုစိုးရည်เนาะကြောက်စရာကြီးချူးရောဟာဒီလေကွယ် one two three four အေးမောင်ရောတိတ်ကတိတ်ကြည့်ဘူးလေ၄မျိုးကိုတက်ထားအောင်လေ၄မျိုးတော့မလုပ်ဘူးလို့လို့တော့4တော့မလုပ်ရလဲရပါတယ်မနာလီရေခဲတောင်တွေပေါ်မှာ activities မျိုးစုံလုပ်လို့ရပါတယ် zip line စီးတာရေခဲ short စီးတာစသဖြင့်ကိုစိတ်ဝင်စားရာစွန့်စားကစားနည်းမျိုးစုံကိုပြုလုပ်နိုင်ပြီးတော့ကိုလိုချင်တဲ့ activities အလိုက်ဈေးတွေပေးရပါတယ်။လောင်းကဝတ်အားရှိတယ်။ဒီကောင်သွားဖို့ဖနက်တွေငားဝေးရတာမျိုးလေးလုပ်ကြရပါတယ်။ဝတ်စုံငားချင်လဲငားလို့ရပါမယ်။ကျွန်တော်တို့ကတော့လူဒီကဝတ်ပြီးကောင်းကောင်းတန့်စင်ထားပါမလားဆိုတာတွေးမိပြီးတော့မငားဖြစ်တော့ပဲဖနက်ပဲငားခဲ့ကြပါတယ်။ကဲတော့ဖနက်ယူပြီးတော့ပတ်စံပေးရတော့ပါဘောနော်။ပတ်စံပေးဖို့အတွက်ကြလေကျွန်တော်ပြောင်းစီမဲ့ကားလေးတွေအ
ဒီ data ကကြတော့ပြည်မဝင်တာတောင်တန်းကြီးရဲ့အောက်ခြေဖြစ်သွားပြီအောက်ခြေတောင်ကြီးရွာလေးတွေတောင်ကြီးမြို့လေးတွေပေါ့နော်ဆိုတော့အဲ့ဒါကြတော့ကျွန်တော်ဒီရေခဲတောင်တွေရဲ့ asset ကိုစပြီးမြင်ရတာအခုဒီနေ့ဆိုလို့ရှိရင်ကျွန်တော်ရေခဲတောင်ကိုတက်မယ်အဲ့တော့ရေခဲတောင်မှာသူကတခြားဒေသတွေလိုပဲရေခဲတောင်ရှိရတဲ့အတွက်ရေခဲတောင်နဲ့ပတ်သက်တဲ့ activity တွေအများကြီးဥပမာ skiing လုပ်မလားနောက်တခါ short ski မလားဒါမှမဟုတ် zip line လုပ်မလားစသည်ပြီးတော့အများကြီးရှိတယ်အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်လဲဆိုတာကိုဒီ season လေးကကျွန်တော်ဗီဒီယိုလေးကနေတင်ဆက်ချင်တာဖြစ်ပါတယ်အချိန်မနာလီမြို့ကနေဆူလန်ဗယ်လီရေခဲတောင်ကြားစီကိုတော့အချိန်တနားလောက်ပြီးပြီးတော့ကားနဲ့ထက်တက်ရပါတယ်။လမ်းတစ်လျှောက်ကလမ်းကကျင်းလို့ရေခဲတွေနဲ့တောင်ပက်လေဖောက်ထားတဲ့တောင်တက်လမ်းမလို့အသေးတရားရတော့စီးကြရပါတယ်။တံပေါ်ရောက်တဲ့ကိုစိတ်အားတန်ရာရေခဲတွေနဲ့ဆော့ကစားကြတော့တာပါပဲကျွန်တော်တို့သွားခဲ့တဲ့အချိန်တုန်းကနှင်းကြတဲ့အချိန်မဟုတ်သေးလို့နှင်းကြတာတော့မမြင်ခဲ့ရပေမဲ့နေပွင့်ပြီးကစားလို့တော့ကောင်းခဲ့ပါတယ်ဒီနေရာမှာယုံအကြီးကြီးတွေကိုငားပြီးတော့ဓာတ်ပုံရိုက်လို့လည်းရသေးတာမို့လို့တယောက်တစ်လက်ငားပြီးတော့ပုံရိုက်ခဲ့ကြပါသေးတယ်အချိန်တနားလောက်ယူပြီးတော့ဒီနေရာလေးမှာစိတ်ကြိုက်ကစားပုံတွေရိုက်လုပ်ပြီးတာနဲ့ပြန်ပြီးတော့ဆင်းခဲ့ကြပါတယ်ထောက်နားတဲ့နေရာလေးပေါ့နော်ဒီမှာပဲဆိုင်လေးနဲ့သူဆိုင်လေးပုံစံလေးချစ်စရာပြီးကျေတော့ဒီချင်တော့ဒီကြိုက်ရရှင်စစ်ကလာနဲ့မရှိဘူးဒီမကြိုက်ဘူးကြိုက်ကြတော့ဒီလက်ဖတ်တော့နေအခုဆိုလို့ရှိရင်တော့ကျွန်တော်ဒီတထောင်နားတဲ့နေရာလေးထွက်ပါမယ် drop after both the gates are same can take photo နောက်ထပ်နေရာတစ်ခုရပါတယ်နေရာလေးကတော်တော်လေးကြီးတယ်ဒီကလေးတူနေရောင်းဆိုင်လေးတွေတော်ဒီမှာဆိုလို့ရှိရင်တို့ရော welcome to design book day နဲ့တော့ဘယ်ဟိုတောင်းရင်ဘယ်ရောက်မယ်ပေါ့နော်ဒီကနေ့တို့ရော similar ပဲလေပြန်သွားလို့ရတယ်
ပြီးတော့နားလီဆိုလို့ရှိရင်33ကီလိုမီတာပေါ့နော ကြီးကိုဖြတ်ပြီးတော့ရှည်လျားစွာဖောက်ထားတဲ့ Adol Tunnel ကိုလေ့လာခဲ့ကြပါတယ်။ဒီ Tunnel ဟာအမြင့်ပေတထောင်မှတည်ရှိနေတဲ့ကမ္ဘာအရှည်ဆုံးအဝေးဖြစ်ဥမြင်လိုင်ကောင်းဖြစ်လို့နာမည်ကျော်ကြားပါတယ်။အရှည်အားဖြင့်9မိုင်ခွဲ 9.02 ကီလိုမီတာရှိပါတယ်။ကျွန်တော်တို့ဟာဒီ Tunnel ကိုဖြတ်ပြီးတော့ပြန်ကြရတာပါ။ဒါခွဲကျွန်တော်တို့ကဒီနွားစီးတာပေါ့နော်ဆိုနွားစီးတဲ့ဟာတွေရက်ရက်ဒီကောင်လေးကကြတော့အော်ကြာတူးလေကောင်တော့ဘယ်လိုဘယ်နာတော့ဘယ်လိုစီးလဲတော့မသိသေးဘူးဒီမှာစီးတာတောင်ကျမနာလီမြို့မှာဆင်းပေးခဲ့တဲ့အတိုင်းကစားနေအမျိုးမျိုးကစားပြီးသွားတာနဲ့ကျွန်တော်တို့ဟာမြို့ထဲကိုပြန်ခဲ့ကြပါတယ်ကကျွန်တော်ဒီဖျားကြောင်လေးတစ်ခုသွားနေတာပါ။ယူထဲမှာပထမအဦးဆုံးသွားခဲ့တာကတော့နှစ်ပေါင်း450သက်တမ်းရှိပြီဖြစ်တဲ့ Harin Bhadevi Temple ဟိန္ဒူဖျားကြောင်ကြီးပဲဖြစ်ပါတယ်။ဖျားကြောင်ဝင်းကျင်မှာဇေယောင်ဇေဝယ်တွေနဲ့လည်းစီကားနေသလိုဖျားဖူးလည်းအတော်များပါတယ်။တတိုင်းရင်ထင်းရှုပင်ကြီးတွေကိုမြင့်မြင့်မမတွေ့မြင်ရပြီးတော့ဒီနေရာနှင်းကြချိန်ဆိုလို့ရှိရင်တိတ်လာတက်တဲ့နေရာပဲဖြစ်ပါတယ်။အိန္ဒိယနဲ့မတူပဲဂျပန်ရောက်သွားသလိုခန်းစားရတဲ့တမ်ပေါ်နေရာလေးပဲဖြစ်ပါတယ်ခင်ဗျာ။ဒီဖျားကျောင်းကတော့နှစ်ပေါင်း400လောက်ရှိဖြစ်တဲ့ဖျားကျောင်းဖြစ်ပါတယ်။ဟောတင်းချိုလေးလည်းရှိထူးခြားနေတာ။I don't know what that means. Like offering. ဒီနေ့ဒီတော်ဆောင်ချိန်မှာတော့ကျွန်တော်တို့ဟာမနာလီမြို့ရဲ့မော်ရုတ်ဆိုတဲ့ဈေးလမ်းလေးကိုရှောက်ကြည့်ပြီးတော့ဈေးဝယ်ခင်ကြပါတယ်။ဒါလေးအခုကမော်ရုတ်လို့ခေါ်တယ်နော်။မော်ရုတ်ကအာမနာလီ
မနာလီမှာဆိုလို့ရှိရင်မနာလီမှာဆိုလို့ရှိရင်ဒီလမ်းလေးကအဲအဲ့လိုဖြစ်တယ်မနာလီမှာဆိုလို့ရှိရင်ဒီလမ်းလေးကသွားဒီဈေးဝယ်လို့အကောင်ဆုံးနေရာပဲဒီအဲဘယ်လိုခေါ်မလဲ foreigner တွေအတွက်ကောပေါ့နော်ပြီးတော့သူတို့ local တွေအတွက်ကောအများကြီးပဲလောက်ကြတယ်ပြောကြတယ်ဆိုတော့အဲတခုကောင်းတာကဒီမနာလီကိုရောက်တဲ့အချိန်မှာတော်တော်လေးပြောင်းလဲသွားတယ်မထင်ဘူးလားဟိုသူတို့ရဲ့lifestyle ပေါ့ဒီကတက်ရှိရှိနော်အိန္ဒိယလာကျွန်တော်အရင်စိတ်ညစ်တာရေးရှိရဥမာဟိုမဖို့ရန်တောင်းနေပေါ့နော်အားနေလို့ရှိရင် pocket money pocket money tip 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 အဲ့လိုမျိုးပြောဒါပေမဲ့အခုအဲ့လိုပုံစံလုံးဝမဟုတ်တော့ဘဲနဲ့သူတို့ကဟိုပုံစံပြောင်းသွားတယ်တရား covid လို့နောက်ပိုင်းမှာသူတို့ဒီခီးသွားကိုပြန်ပြီးဆွဲဆောင်တယ်လို့ထင်တာပဲပြီးတော့ဒီ driver တွေစီ guide တွေဆိုလို့ရှိရင်လည်း AACC တွေဖြစ်လာတယ် driver တွေဆိုဆဲရည်ပါတယ်တော့မတွေ့ရဘူးနော်ကိုယ်တွေသွားသလောက်ပေါ့လေတယောက်နဲ့တယောက်တော့ experience ကတူကျွန်မတို့တူမယ်ဒါပေမဲ့တီးတော့ကတော့ကျွန်တော်တို့ကားဆရာဆိုတော့တော်တော်လေးကောင်းတယ်ငြိမ်းနေတာပဲအေးလာတယ်ဒီအတောက်ကပတ်တာဟောဟုတ်တယ်နော်ဘာလို့ပြောင်းပြန်ဖြစ်နေရလဲမသိဘူးမေတော်ကြီးကိုပြောင်းပြန်ဆိုတိတ်တမျိုးဖြစ်သွားတယ်ဟုတ်တယ်နော်เมโรเมโรเมโรเปียงเลยดูซิมลากับมอรุเนี่ยมนาลีอ่ะมอรุเนี่ยဆိုလို့ရှိရင်ကျတော့မနာလီမอรุကပို့ပြီးတော့လမ်းလဲကျေပြီးတော့ပို့ပြီးခင်နေတဲ့ပုံစံပေါက်တယ်ဒါပေမဲ့လေซิมลาကလည်းနောက်တော့မကြောက်ဘူးဒါပေမဲ့ซิมลาလို့တော့ဟွာလေးရှိမနေဘူးတိတ်မရှိဘူးဆိုတာလေဟွာလေးပါလေအာခွန်နေနေရှိမနေဘူးကွာ brand တွေပါလေတိတ်မရှိနေဘူးဟာဒီမှာကျတော့ local PC လေးပုံများတယ都ညာပဲရောက်လေကိုစီလာလေပဲနောက်ရမှာတော့ကျွန်တော်တို့ဟာပန်ချပြီးအများဆုံးနေထိုင်ကြရာပန်ချပြည်နယ်ကအမ်ရီဆန်ဟိုစီကိုခီးဆက်နေကြပါတယ်။လန်ခီမှာတော့မြို့တစ်မြို့မှာတညအိတ်နာကြအောင်မှာဖြစ်ပါတယ်။ခီးဝဲတဲ့အမရိစံမျိုးကိုလည်းကျွန်တော်တို့ဟာသူမတူတဲ့ရှုခဲလှလှတွေကိုခန်းဆိုင်နဲ့ဆက်လို့ခီးနေခဲ့ကြရတာပါနောက်ဗီဒီယိုလေးမှာတော့ပန်ချပီနေတဲ့ပန်ချပီနေတဲ့အထူးခြားမှုလေးတွေကိုဆက်ပြီးပြောပြပေးသွားအောင်ပါဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တီဟ The Traveler ပါနေကတိကြီးလိုက်ပြီးရေးရေးတို့